အပန်အနေနဲ့လည်းဒီ2021အနာသိမ်းမှုမှာသမီးလေးနဲ့လည်းခွဲခွာခဲ့ရဘူးလေခွဲခွာရတော့မှလည်းမိခင်တယောက်ရဲ့ခံစားချက်နဲ့အမေတော်အောင်ဆန်းစုကြည်ရဲ့မိသားစုဖြစ်စဉ်လေးပေါ့တိုင်းရှင်စာနာမိတဲ့ခံစားချက်လေးကိုလည်းဝေမျှပေးပါအောင်မပန်းဟုတ်ကိုရေရွာလေအခုပေါ့နော်ရှင်မကပြောထားတဲ့မကင်နဲ့မက်ထရီဇာကိုရက်ဆက်ပေါ့နော်ညီမလေးအဲ့လိုမျိုးဖြစ်ပျက်တယ်ပေါ့နော်ညီမတို့မျက်စိရှိမှာဒီကာလမှာအများကြီးဖြစ်သွားတယ်အများကြီးဖြစ်သွားညီမကိုယ်တိုင်လည်းပါဝင်ခဲ့တယ်အဲ့တော့ဒီချိန်မှလေးခါချင်တွေးမိတဲ့အတွေ့အကြုံဒီပေါ့နော်မင်းအောင်လည်းရဲ့အပေါင်းပါတွေကဒီချိန်ကာလမှာပေါ့နော်သူတို့ပါဝင်သူတို့ရဲ့တမျိုးလုံးတစ်စုံလုံးသူတို့ရဲ့မျိုးဆက် generation အားလုံးတက်တယ်လည်းပြောရမယ်ဆိုသေပေးမယ်ဆိုရင်တော့မတန်တော့ဘူးလို့ခံစားလာရတာပေါ့နော်ဒီတော့ဆိုလို့ရှိရင်မတွေးခဲ့ဒီတော်လည်းရေးပြီးသွားလို့ရှိရင်တော့လမ်းပေါ်ထွက်ပြီးတော့ပျော်မှာအကုန်လုံးငါတို့တွေဝိုင်းပြီးပျော်ကြမယ်ပေါ့နော်ဒီလိုကောင်းပြီးတော်လည်းအောင်မြင်သွားရနေကြရင်လမ်းပေါ်ထွက်ပြီးတော့ဘောလုံးကားတဲ့ရလို့ကကြမယ်လို့အဲ့ဒါကပြီးခဲ့တဲ့နှစ်ကတွေးခဲ့တဲ့အတွေးပေါ့နော်ကျွန်တော်ခါကြရင်စဉ်းစားမိတယ်ဒီချိန်ကာလမှာလေကျွန်တော်တော်လည်းအောင်သွားရင်တော့လေအဲ့လိုပျော်နိုင်တော့မယ်မထင်ဘူးတကယ်ပျော်နိုင်တော့မယ်ဆိုတော့တိုင်းပြည်တော်ပျော်တာပေါ့နော်ဒါပေမဲ့လေဒီဟိုပါပေါ့လို့ခေါ်မလဲတမ်းပြည့်အတွက်ပြောပေမဲ့လေဟိုကိုရီးယားရဲ့လက်ရှိပုံတော့ဒီကာလမှာကိုရီးပေးဆက်ခဲ့ရတဲ့ကိုရီးဆိုတာကျမတို့ပြောတာမဟုတ်ဘူးပေါ့နော်ဒီပြည်သူတွေအားလုံးပေးဆက်ခဲ့ရတဲ့အရင်အနေရာလေအရန်ကိုများသွားပြီရန်ကိုများသွားပြီဆိုတော့လေဒီကောင်းဒီအကုန်တည်ပြီးရင်တော့တန်တော့မယ်လို့မခံစားရတော့ဘူးဒီလားအဲ့တော့ပြောရမယ်ဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်ပုံတော့ဒီကာလမှာဒီ February 1ရက်နေ့ပေါ့နော်1ရက်နေ့မှာဒါကျမကြုံတွေ့ခဲ့ရတဲ့ကိစ္စဆိုလို့ရှိရင်ဒီဘော်ဒီတရက်နေမှာကျမတို့ဒီအိမ်ရှိမှာလာပြီးတော့ပေါ့နော်ဒီကောင်းလေးလာဝိုင်းနေအဲအဲ့လိုမျိုးလေးဖြစ်တဲ့အချိန်မှာအရင်ဆုံးကောင်းနေရောက်တာဒီသမီးပဲတည်လာဘာလို့လဲဆိုတော့ကိုသမီးလေးနဲ့ကိုနဲ့အဲ့ချိန်တော့သမီးက၃နှစ်အရွယ်လေးပေါ့နော်အဲ့နေ့ဖေဖော်ဝါရီတရက်နေ့မတိုင်ခင်ထိညထိလေးကျမဖုန်းထဲမှာပုံလေးတွေရှိသေးတယ်ဗီဒီယိုလေးတွေရှိသေးတယ်အရန်သူအဲ့နေ့ညအရန်ပျော်နေတာအရန်ပျော်ပြီးတော့အိမ်မှာအချင်းနေဆိုပြီးကနဲ့အဲ့လိုအဲ့ဖြစ်ချက်ကလေးအခုချိန်ထိမှတ်မိနေတယ်ဒါပေမဲ့အဲ့ချိန်ကလေအခုချိန်ထိတောင်မှဖြတ်ပြန်မရတော့ဘူးလို့တောင်ယူဆရတယ်။အခါကျကျွန်တော်တို့မှဒီကြားထဲမှာဖြတ်သွားတဲ့အဖြစ်ပြက်တွေမှာခံစားချက်တွေအများကြီးပေါ့။ကလေးတွေလည်းကလေးအလျောက်ပေါ့။လူကြီးလည်းလူကြီးအလျောက်ပေါ့။ခံစားရတယ်။အဲ့တော့ဟိုပေါ့နော်။အခုဆိုလို့ရှိရင်သမီးကအဲ့ချိန်တုန်းကဆိုလို့ရှိရင်လေဟိုကလေးဆိုတော့ဘာမှမသိရှာဘူး။ကိုယ်တွေဟိုသူ့လိုခက်ခက်တွေဖြစ်နေတာကိုလည်းသူမသိဘူး။ဒါပေမဲ့လေကျွန်တော်အိမ်ထဲမှာ၃ရက်ကြာသွားသေးတာပေါ့။၃ရက်ကြာသွားသေးတဲ့အချိန်မှာပြိမ့်မိနေတဲ့အချိန်၃ရက်ပေါ့နော်။အိမ်ကနေမလွတ်မြောက်နိုင်ဖြစ်တဲ့အချိန်၃ရက်။အဲဒီချို့တွေကတော့ထင်ကြတာပေါ့နော်။ဘယ်လိုလွတ်သွားတာလဲဆိုတာ။ဒါပေမဲ့ဒါကလည်းဖြစ်ပြခဲ့ပါတယ်။ပြောပြခဲ့ပါတယ်။ဟိုညံ၃နိုင်ခဲ့တာပေါ့နော်။အဲ့ချိန်တုန်းကလည်းအဲ့လိုရုန်းကန်ဖြစ်တာလေသမီးကြောင့်ပဲ။စိတ်ထဲမှာပထမအဆုံးကောင်းတဲ့ရောက်လာတာဒီ။ငါသမီးနဲ့ငါနဲ့ခွဲရတော့မယ်ဆိုတဲ့ခံစားချက်ပေါ့နော်။ဘာလို့လဲဆိုတော့ဒီဆရာနာရှင်ကြီးကဘယ်လိုလုပ်ခဲ့လဲဆိုတော့ကျွန်တော်တို့ကသမိုင်းထဲကလေပြီးတင်ယူပြီးသားဖြစ်ခဲ့တဲ့အခါကြတော့လေ။အဲ့ချိန်ကာလမှာတတော်ကိုဟိုစဉ်းစားခဲ့ရတယ်ပေါ့နော်ဟိုတမိကိုဖတ်ပြီးတော့လေဒီချိန်ကာလမှာဘယ်လိုဘယ်တော့ပြန်တွေ့ရမလဲဆိုတော့မသိဘူးလို့ဆိုအင်းရှင်မှာဒီကောင်ကဝိုင်းနေပြီလေဝိုင်းနေပြီဆိုတော့ချိန်ကြတော့ဟိုဒါတေချာဘောက်ကိုပါတော်တော့မယ်လို့ယူဆတာပေါ့နော်အဲ့တော့ငါတမိလေးတုံးနဲ့တမိလေးနဲ့ကြမ်းနေမှာပါလားငါဘယ်တော့ပြန်တွေ့ရမလဲဆိုပြီးတော့အဲ့ခံစားချက်ကတော့တတော်ကိုပြင်းထန်ဆုံးခံစားချက်ပဲအဲ့တော့လေအဲ့တော့စဉ်းစားမိတာအမေဘယ်လိုဖြတ်တန်းခဲ့လဲဆိုတဲ့အရာကိုဒီချိန်မှာအထက်ထက်ပြန်စဉ်းစားမိတယ်ဘလို့ဆိုကျွန်တော်တို့ဆိုလို့ရှိရင်ဒါမဖြစ်ချင်နေနဲ့ဟိုပေါ့နော်လာဖမ်းလို့မဖြစ်မနေပါသွားရမယ်ဆိုရယ်ခံစားချက်တောင်မှဒီလောက်ဆိုးွားခဲ့တာအမိတော်ကဆိုလို့ရှိရင်ဒီသူ့ကိုတကားကြီးတစ်ဖက်ကိုဖွင့်ထားပေးပြီးသွားရင်ဟိုပြန်ချင်ပြန်လို့ရတယ်ဒါပေမဲ့ပြန်လာခွင့်မရှိဘူးဒီဘက်မှာသားတွေဟိုခင်မုန်းနေပေါ့နော်သားတွေခင်မုန်းနေရှိတဲ့နေရာကိုပြန်ချင်တယ်ဆိုပြန်သွားလို့ရတယ်ဆိုရယ်တကားကြီးကိုဖွင့်ပေးထားပြီးတော့ဒါပေမဲ့ပြန်သွားပြီးသွားလို့ရှိရင်တော့ဒီနိုင်ငံထဲကိုလုံးဝပြန်လာခွင့်မရှိတော့ဘူးဆိုတဲ့ပုံစံမျိုးမှာအမိကလေလုံးဝကိုသားသမီးတွေရှိတဲ့ပြီးတော့ပေါ့နော်ကိုရဲ့ခင်မုန်းဟိုညီမကောင်းဖြစ်နေတဲ့ကျမကြီးထိခိုက်နေတဲ့ခင်မုန်းကိုမရွေးချယ်ခဲ့ပဲပြန်ပေါ့နော်ဒီဘက်ကျမတို့ဒီရှိတဲ့အခန့်ဒီကျမတို့ပြည်သူတွေနဲ့ပဲအတူတူရက်တည်ပေးခဲ့တာအဲ့တော့လေအဲ့ရွေးချယ်မှုကိုအမေဘလို့ဆုံးဖြတ်ခဲ့ရလေဆိုတာကိုလေတော်တော်လေးကို surprise ဖြစ်တယ်အခုလိုမျိုးကိုတိုင်းလက်တွေ့ခံစားရတဲ့ချိန်မှာကိုတော်တော် surprise ဖြစ်တယ်ပို့ပို့ပြီးအံ့ဩလာတယ်ပေါ့နော်အရင်တော့ဆိုလို့ရှိရင်တော့ဟိုဒါဟိုတီဘူးဖတ်ဘူးတဲ့အရာတွေတည်းရလေပဲအော်သူဒီလိုမျိုးရွေးချယ်ခဲ့တာပါလားဆိုတော့ခံစားချက်ပဲရှိခဲ့တာဒါပေမဲ့ကိုယ်တိုင်းတကယ်ကြုံတွေ့ရတဲ့အချိန်တကယ်ခံစားရတဲ့အချိန်မှာဒီလိုကြီးရွေးချယ်မှုကဘယ်တော့တောင်ခက်ခဲခဲ့လေဆိုတာဟိုတော်တော်လေးကိုတွေးဆလို့တော့မရနိုင်ဘူးပေါ့နော်ကျွန်မဆိုလို့ရှိရင်အဲ့သမီးနဲ့ပြန်တွေ့တဲ့အချိန်ပေါ့နော်ခွဲရတဲ့နေ့ရလေးစပြီးပြန်တွေ့ရတဲ့အချိန်က9လလောက်ကြာခဲ့တယ်
ခုနလောက်ကြာခဲ့တဲ့အချိန်မှာလေဂျာကာလာမှာနှစ်ခင်းလေးကိုလည်းပြောသွားတယ်လို့ပေါ့နော်အင်တာနက်ဖြတ်လိုက်တဲ့အချိန်လုံးဝဗီဒီယိုကောလည်းပြောလို့မရဖုန်းလည်းပြောလို့မရကိုယ်လည်းအချိန်မှာ RAM ပြဖြစ်နေတဲ့အခါဆိုတော့ဘလုံးမကိုဆက်သွယ်ဖို့လွတ်လွတ်လပ်လပ်လည်းဆက်သွယ်လို့မရပေါ့နော်အဲ့အချိန်မှာသမီးကိုအိမ်ရလီပြီးတော့အိမ်မှာဟိုကဖြစ်မှာဆိုလို့ဒီကောင်လေးလာပြီးတော့ကလေးကိုဖမ်းသွားတာလို့ပါလို့ဖြစ်မှာဆိုလို့မိသားစုကိုခေါ်ပြီးတော့ပေါ့နော်အိုးဘွားနဲ့ကလေးကိုထွက်ပြေးခိုင်းခဲ့တယ်အဲ့အချိန်မှာဆိုလို့ရှိရင်ဂျားထဲမှာလုံးဝကိုဆက်သွယ်ပြတ်သွားလိုက်တာတလားဘွေးလောက်ကြာအဲ့လိုလေအချိန်ကာလမှာတော့လေဘလို့ကိုကလည်းအချိန်မှာဟိုနေဆက်လွမြောက်တဲ့နေရာလွမြောက်တဲ့နေရာလို့ကိုပြောလို့မရပါဘူးဘယ်ချိန်ဘာဖြစ်မှန်းမသိတဲ့နေရာပေါ့နော်အဲ့နေရာမှာအရန်ဟိုအဓိကတစ်ချိန်လုံးတွေးနေတာဒီတမီးပဲအများတန်းတလို့ရုံးကန်ဖြစ်နေရတယ်တမီးကြောင့်ပဲစိတ်ထဲမှာလေငါတမီးနဲ့ပြန်တွေးဖို့လိုတယ်ပြန်တွေးဖို့လိုတယ်ဆိုတော့အတွေးပဲရှိခဲ့တာပေါ့နော်အဲ့တော့ပြန်တွေးရတဲ့အချိန်မှာဆိုလို့ရှိရင်အဲ့internet line ပြန်ရသွားပြီးတော့ဟိုမိသားစုကိုလည်းဆွတ်ထုတ်ခဲ့ရပြီးတော့ပေါ့နော် internet line ပြန်ရတဲ့နေရာကိုရောက်တဲ့အချိန်မှာလေတမီးကိုမြင်တဲ့အချိန်မှာအယံဝမ်းနေတယ်ဘာလို့လဲဆိုတော့ကလေးရလေးအဲ့ဂျားထဲမှာအဆက်အသွယ်ပြတ်သွားတယ်တလားကြောအတွက်မှာလုံးဝကိုပုံစံလုံးဝပြောင်းသွားအရင်တော့ဆိုအားလုံးသူ့ကိုတိကျတဲ့လူတွေဆိုမှတ်မိပါလိမ့်မယ်စပင်းကောက်ကောက်ကလေးလေးနဲ့ပေါဖောင်ဖောင်လေးနဲ့အဲ့လို rocket kick ကလေးပေါ့နော်ပြန်ထုတ်လိုက်တဲ့အချိန်မှာကလေးရလေးတချမ်းတော့ပဲရှိရောတချမ်းတော့ပဲရှိရယ်ပိန်ကျသွားပြီးတော့အသားတွေလည်းဟိုတောထဲမှာတောမှာတောနေရတာဆိုတော့လေအသားတွေလည်းမဲတူးသွားပြီးတော့သပင်တွေကလည်းလို့ရုပ်ဖြတ်ပြီးတော့သပင်ကိုမှတ်မိမှာဆိုလို့ပေါ့နော်ဒရင်တော့ကလေးတက်ပုံတွေကလည်းမြင့်တင်ခဲ့တဲ့ခါကျတော့မှတ်မိမှာဆိုလို့သပင်တွေကလုံးဝသပင်တွေကိုကရုံးသပင်ပေါက်ပြီးညှက်လိုက်တာအဲ့လိုဘာမှကိုမရှိတော့ဘဲနဲ့လေလုံးဝနောက်ထပ်တစ်ယောက်ကိုမြင်ရတယ်လို့ခံစားရတာတော်တော်ကိုဒီဘက်ကိုရောက်တဲ့အထိကိုအဲ့ပုံစံကလေတော်တော်ကိုပြောင်းလို့မရတော့ဘဲနဲ့ဟိုဒါအခုမှဒါတော်တော်ပြည့်ဖြူလေးပြန်ဖြစ်လာတာပေါ့နော်အဲ့တော့သမီးရလေးလေးဘလို့ဖြစ်သွားလဲဆိုတော့ဂျားထဲမှာပေါ့နော်သူကလေဒီတဏျာပြီးတဏျာတဏျာပြီးတဏျာရွှေ့ပြောင်းလာတဲ့အခါမှာကြောက်တယ်သူကလေသူ့ဖြစ်စီဥစ္စာမှန်တမ냐ကိုသူကလေဖုံးဆုံးရမှာကြောက်တဲ့ခံစားချက်ပေါ့နော်အဲ့တော့ဒါကလေးကြောက်လို့ရှိရင်တချို့ဒီလူတွေမြင်လို့ရှိရင်ကလေးကဟိုပေါ့ဟိုအမျိုးပေါ့နော်ဘလို့ခေါ်မလဲဥစ္စာ၆တဲအထားပါတော့ဟို sharing မရှိဘူးလို့ထင်နိုင်တယ်ဒါပေမဲ့အဲ့ဒါကဒီသူရခဲ့တဲ့ trauma လို့ပဲမြင်တယ်သူဒီတဏျာကိုရောက်လို့ရှိရင်ဒီနောက်တနေရပြောင်းရမယ်ဆိုသူရဲ့ကစားစရာတွေပစ္စည်းတွေအကုန်ဆွန့်ခဲ့ရတယ်အကုန်ထားခဲ့ရတယ်။ तू တဲလို့ရတဲ့ဟာလေးတစ်ခုလောက်ပဲယူပြီးတော့တောင်နောက်တနေရပြောင်းရတယ်။အဲ့မှာလဲ तू မှာ तू ခင်တော်တဲ့ပစ္စည်းတွေအကုန်ထားခဲ့ရပြန်အောင်။အဲ့တော့လေ तू ကလေဒီဘက်ကိုရောက်တဲ့အချိန်မှာအကုန်လုံးကိုဟိုအရာအလုံးကိုလေထားခဲ့ရမှာစိုးရဲစိတ်ပေါ့နော်။အဲ့စိတ်ကအရန်ကိုတိတိတသားအခုချိန်ထိကို तू မှာမပြောင်းနိုင်ဘူး။ပြီးတော့လို့ရှင်ဟိုကျွန်မအဲ့တုန်းကဆိုလို့ရှင်ပေါ့နော် February 1ရက်နေ့မတိုင်ခင်က तू အတွက်ဆောင်းအစ်စ်ကလေးအထဲပေါ့နော် July ဝယ်ထားပြီးမိလက်ဆောင်ပြီးတာဆိုတော့ဘူးလေတတော်တော့အမှတ်မထင်ပေါ့ပြောလိုက်မိတဲ့စကားလေးပေါ့ပြီးတော့အင်းကလေထွက်တဲ့ညနေပါပေါ့နော်မမီအရုပ်သွားဝယ်အောင်မယ်လို့ပြောပြီးထွက်သွားပြီလားခုနလကြာသွားတာပေါ့ကြာသွားတဲ့အချိန်မှာတမီးနဲ့ဗီဒီယိုကောပြောပြီးဆိုတမီးကလေမမီဘယ်တော့အရုပ်ဒီပို့လိုက်မှာလားဘယ်တော့အရုပ်ကဝယ်လို့မပြီးသေးဘူးလားဆိုတာမျိုးပေါ့နော်ပြီးတော့အချိန်မှာထားခဲ့တဲ့ဆောင်လေးဆိုလို့ရင်အခုထိကိုပါလာတော့ကလေးကအဲ့ဆောင်လေးကိုအခုအမေကိုယ်တိုင်ဘေးမှာရှိတာကိုပဲအဲ့ဆောင်လေးကိုသူကလုံးဝခွာလို့မရအောင်အိမ်ကလေကျောင်းသွားတဲ့အချိန်ကလွဲလို့အိတ်ဆောင်ကလုံးဝသူ့ရဲ့သူ့အမေလိုပဲပေါ့နော်သူ့စိတ်ထဲမှာအိတ်ဆောင်ရှိမှသူ့စိတ်ထဲမှာလုံခြုံမှုရှိတယ်ဆိုတဲ့စိတ်မျိုးသူ့မှာအခုချိန်ထိဖြစ်နေတော့ပေါ့နော်အဲ့တော့ကျောင်းတွေမှာလည်းဒီပေါ့နော်ခံစားချက်တွေကတော့အများကြီးရှိခဲ့တယ်ဟိုအဲ့ဒါတွေနဲ့အတူတူအများတန်းတွေးမိတဲ့ခံစားချက်တွေအမေဘလို့ဖြတ်တန်းခဲ့လဲဆိုတာပေါ့နော်ပြီးတော့ဒါအမေဘလို့ဖြတ်တန်းခဲ့လဲဆိုတာအပြင်ခုထပ်တွေးရတော့မယ်အတွေ့ရအမေသားကရောဘလို့ဖြတ်တန်းခဲ့လဲခုဆိုကိုရဆဲခုပြောထားတဲ့စကားလေးဆိုလို့ရှိရင်မိခင်တယောက်အနေနဲ့ပေါ့နော်ဒီဟိုမိခင်တယောက်ကိုဆုံးရှုံးလိုက်ရတဲ့တားတယောက်ကခံစားချက်ဒါကိုကျမတို့ကလည်းထည့်ထွေးဖို့လိုရယ်ပေါ့နော်ထည့်ထွေးဖို့လိုရယ်ဘာလို့လဲဆိုတော့အခုချိန်လေးကအဲ့ချိန်ကာလအမေနဲ့ခွဲခွာခဲ့ရတဲ့အချိန်ကာလတုန်းကဒါသက်၁၄နှစ်အရွယ်လောက်ပေါ့နော်ဒါဆယ်ကျော်တက်အရွယ်ပေါ့သူတည်နေပြီဒါကျမတို့ဒီ၅နှစ်ကျမသမီးလေးဆို၃နှစ်ကျော်ကျော်လေးအချိန်မှာတော့မှသူ့အမိပေါ်မှာသူဟိုပေါ့နော်ဘယ်ဘီးမှရှိနေသူတွေကဘလောက်ပဲအလိုလိုက်လိုက်ဘလောက်ပဲဟိုသူ့ပေါ်မှာလေဝိုင်းဝိုင်းပြီးတော့ဟိုဘယူဆိုင်လေအမေဆိုတဲ့ခံစားချက်နဲ့တော့မတူတာအမှန်ပဲအဲ့တော့ကလေးဆိုလို့ရှိရင်အဲ့ဒီဆောင်းလေးကိုလေခုဆိုတစ်ချိန်လုံးသူ့ဆောင်းနဲ့သူနဲ့ကိုလုံးဝခွာလို့မရဘူးအဲ့ဒါအောင်မြင်တဲ့ခါကျတော့လေကိုထင်းင်းကရောအဲ့ချိန်ကာလသူအရန်တည်နေပြီဖြစ်တဲ့အရွယ်ပေါ့နော်အဲ့ဒီအရွယ်မှာရောသူ့အမေကိုသူ့အမေဆုံးဖြတ်လိုက်တဲ့ဆုံးဖြတ်ချက်ကိုသူဘလို့နှလုံးသားနဲ့လက်ခံခဲ့လေအဲ့တော့ကျမတို့ဒါကိုထင်းင်းနေရမှာဆိုလို့ရှိရင်ရောအမေရဲ့ဆုံးဖြတ်ချက်ကိုနားလည်မှုပြီးနိုင်ပါမလားပြီးတော့ဒီနိုင်ငံကိုပေါ့နော်ဟိုနောက်ဆုံးအမေပေါ်မှာချစ်တဲ့စိတ်နဲ့ပေါ့နော်အမေကိုအပြစ်မမြင်နိုင်ဘူးဆိုရင်တော့မှပဲဒီဘယ်လိုခေါ်မလဲအမေကိုဆွဲထုတ်သွားတယ်လို့ခံယူလို့ရတယ်ကျမတို့ရဲ့ဒီမြန်မာနိုင်ငံကိုပေါ့နော်သူ့စိတ်ထဲမှာဟိုမုန်တီရတော့မဟုတ်ဘူးနာကြီးစိတ်ကတော့ရှိနေနိုင်တာပဲဒါပေမဲ့လေပူတင်ကြီးကအင်တန်ကိုထူးချမ်းတဲ့အတွေးမျိုးရှိရလူသားလို့ထင်တယ်ဘာလို့လဲဆိုတော့သူကျမတို့မြန်မာပြည်ကိုလေဟိုအမေလိုပဲချစ်ရတယ်
အဲ့လိုဆိုတော့မြမပြီကိုရောက်တဲ့သူလာလေတဲ့အချိန်ပေါ့နော်လာလေတဲ့အချိန်မှာတော့ဆိုလို့ရှိရင်မှတ်မိသေးတယ်ဒီလေဟိုမှတ်မိသေးတယ်ဆိုတော့ကျမတို့တော်တော်နေပါသေးတယ်သူပုံလေးတွေပါလေးပြန်ချီတော့အဲ့လေစိတ်မှာလေသူအမေကိုတွေ့တာနဲ့သူအင်ကြီးလေးအင်ကြီးအပေါ်ချွတ်အင်ကြီးလေးကိုပေါ်တဲ့အင်ကြီးလေးကိုချွတ်ပြပြီသူလက်မောင်းမှာထိုးထားတဲ့တက်တူးလေးပေါ့နော် NLD အလံလေးကိုသူထုတ်ပြတယ်အဲ့အချိန်အိတ်တက်ပုံလေးတွေ့ရတယ်ပြီးတော့ကိုတင်လေးကလည်းအရန်ကိုပဲအဲ့ဓာတ်ပုံလေးကျင်အရန်တိတာသူ့မိကသူ့ကိုလက်ကလေးချပြလိုက်လို့ရှိရင်လေဒီလားရင်ပြင်ပကြီးကော့ပြီးတော့လေသူ့ကိုသူပေါ့နော်သူ့စိတ်ထဲမှာအမေရဲ့ဟီးရိုးသူ့ဘယ်လိုကောင်းလဲအမေကိုကာကွယ်ပေးချင်တဲ့တားတယောက်အနေနဲ့သူ့ရဲ့ဟန်ပန်အမှုရတယ်မှာအငင်းမြင်ရတယ်ဓာတ်ပုံလေးမှာတော့လေအမေနားမှာလူတွေအရန်ဝိုင်းနေအမေကိုလက်နဲ့ဒီလိုဟိုသူ့ရဲ့လက်နဲ့ကာပြီးတော့သူ့စိတ်ထဲမှာပေါ့နော်သူ့အမေကိုသူကာကွယ်ပေးချင်စိတ်တားတယောက်ရဲ့စိတ်ကတော့သူ့မှာအပြည့်အဝရှိတယ်ဆိုတာအဲ့ဓာတ်ပုံလေးတွေကိုမြင်လာနေတယ်ခံစားလို့ရတယ်ပေါ့နော်အဲ့တော့ဒီကာလမှာလေအမေကအမေရဲ့အသက်အရွယ်ပေါ့နော်အခုလိုမျိုးပြန်ပြီးတော့ဒါဖန်ဆီးခံရတယ်မတရားဖန်ဆီးခံရတာဒီဒါဒီဟိုကိုထိန်ငင်းတို့အတွက်ဆိုရင်တော့ဒုတိယအကြိမ်တတိယအကြိမ်ဟိုဘယ်လိုမျိုးခေါ်မလဲဟိုအတွေ့အကြုံရှိထားပြီးသားကိစ္စဖြစ်တယ်ပေါ့နော်ဒါပေမဲ့မတူတော့တာကလေအသက်အရွယ်ပေါ့နော်အဲ့ချိန်တော့အမေရဲ့ကျန်းမာရေးအခြေအနေဘာညာဆိုတာကဟိုဘာဖြစ်အရွယ်အားဖြင့်တော်သေးတယ်ပေါ့နော်အခုကြတော့လေအမေရဲ့အသက်က80နှစ်မြည်ဖြစ်သွားပြီဘယ်လိုကနကလို့ကိုထိန်လင်းလိုမျိုးပေါ့နော်အမေပေါ်မှာကာကွယ်ပေးခြင်းစိတ်အပြည့်အဝရှိတဲ့ဒါတယောက်အမေနဲ့လေသူ့စိတ်ထဲမှာအရင်ကိုစိုးရင်ပူပန်မှုတွေဟိုဝမ်းနည်းမှုတွေရှိနေမယ်ဆိုတော့ကျွန်မယုံကြည်တယ်ဒီလားဒါပေမဲ့အဲ့ချိန်ကာလမှာတော့မှသူ့ရဲ့ဒီပေါ်တော့မြမပြီပေါ်မှာကုညီလိုစိတ်ပြီးတော့အမေကိုလွတ်မြောက်စေချင်တဲ့စိတ်ပေါ့နော်သူ့ရဲ့မြမပြီပေါ်မှာကုညီခြင်းစိတ်ကဒီ project တွေကိုဖြစ်လာစေတဲ့အရာပေါ့နော်ကျွန်မတို့လေတကယ်ကိုပြောရမယ်ဆိုလို့ရှိရင်အရင်တော့အမေတယောက်အနေနဲ့တွေးတာပေါ့အမေဘလို့ဖြတ်တန်းခဲ့လေအမေဘလို့မျိုးဒါကိုရွေးချယ်ခဲ့ရလဲဆိုတွေးတယ်လို့မျိုးအခုကြတော့လေဒါသူနဲ့ပေါ့နော်ဒီ project ကိစ္စလေးတွေဘာလေးနဲ့ပတ်သက်ပြီးသူ့အကြောင်းကိုတိတိကျကျတွေးတော့မိတဲ့အခါမှာဒါတယောက်အနေနဲ့ကိုဘလို့လက်ခံခဲ့လေဒီရွေးချယ်မှုဘလို့လက်ခံခဲ့လေဒါကိုဘလို့စိတ်ထားခဲ့လေဆိုတာကတကယ်ကိုအံ့ဩစရာကိစ္စတစ်ခုဖြစ်ခဲ့တယ်ပေါ့နော်ကျမတို့ဆိုတစ်ခါလေးချလို့ရှိရင်ကိုအမေရတာကိုဘာအကြောင်းနဲ့ပဲဖြစ်ဖြစ်ပေါ့နော်တိုင်းပြည်ကြောင့်ပဲဖြစ်ဖြစ်ဘယ်လိုအကြောင်းမျိုးနဲ့လဲဖြစ်ဖြစ်ထားခဲ့မယ်ဆိုလို့ရှင်ငါအမေရတော့ငါ့ကိုထားခဲ့တယ်ဆိုရယ်ခံစားချက်မျိုးကတော့လေတကယ်ရှိမှသိကြတယ်ဒါပေမဲ့ကိုထင်းလေးကအဲ့လိုမျိုးမတွေးခဲ့ပဲနဲ့ပေါ့နော်နောက်ဆုံးဟိုမြန်မာပြည်သူတွေကိုတော့မှမြန်မာနိုင်ငံကိုပေါ့နော်သူ့အနေနဲ့စိတ်နာကောင်းနာခွင့်နားလို့ရနေတဲ့အချိန်မှာတော့မှလေစိတ်နာဖို့မပြောနဲ့မြန်မာပြည်ကိုသူ့အမေနဲ့အတူတူသူ့အမေချစ်တဲ့အရာတွေကိုသူလိုက်ပြီးချစ်ပေးနေရှာတယ်လို့ခံစားရတယ်ပြီးတော့အခုလိုမျိုးဖြစ်နေတဲ့အချိန်မှာပေါ့နော်ကျွန်တော်တို့နိုင်ငံတကာနိုင်ငံလုံးဘေးဒဏ်တင့်နေတဲ့အချိန်မှာသူထိုင်နေလို့ရတယ်ချစ်ပွင့်နေပြောရင်သူကကျွန်တော်တို့နိုင်ငံအတွက်သူ့အမေတယောက်လုံးသူ့ဘဝလိုချစ်တဲ့အမေတယောက်လုံးသူပေးထားခဲ့ပြီးတော့အမေရဲ့ဒီပေါ့နော်အသက်16 14နှစ်ပေါ့နော်14နှစ်ဒီကျွန်တော်မြန်မာပြည်မှာဆို6ရန်ချောင်းသားအရွယ်လောက်ကလေးအဲ့ချိန်မှာဆိုလို့ရတာမိဘရဲ့ကဲလို့မှုရခဲ့တင်တာလीပြီးတော့အမေရဲ့အုတ်ထိတ်မှုပြီးတော့အဖေရောအမေရောဆိုတာတကယ်ပညာချက်တွေပေါ့နော်ပညာတတ်တွေပြီးသွားလို့ရှင်ဒါပေမဲ့သူ့ရဲ့အဲ့ဒီအရွယ်လေးမှလေအဖေကဒီပေါ်တော့ကင်ဆာရောဂါနဲ့ကွယ်လွန်နေပြီးတော့အမေကသူ့နားမှာမရှိနိုင်တော့ဘူးပေါ့နော်အဲ့ဒီအချိန်ကြီးရလေပြီးတော့ဘလို့ဖြတ်တန်းခဲ့လေဆိုတာလေရတော့လေကျမတို့ကတော်တော်လေးကိုဟိုဒီမိသားစုရဲ့အကြောင်းအရာလေးကကျမတို့နိုင်ငံအတွက်တကယ့်ကိုဝမ်းနည်းစရာမျက်မြင်ပုံမြင်လေးတစ်ခုလိုပဲကျမတို့ခံစားရတယ်ပြီးတော့ဒီသားသမီးတယောက်အနေနဲ့လေဟိုဘလို့မျိုးပေါ်တော့သူဖြတ်တန်းခဲ့လေပြီးတော့မိခင်တရားအမေနဲ့အမေအနေနဲ့ပေါ့နော်ဘလို့ရီတောင်ရွေးချယ်ရရလဲဆိုတော့ဝင်ပြီးခံစားမရှိရဲ့လောက်အောင်ပါပဲအခုဆိုလို့အခုဆယ်တဲ့အချိန်မှာကိုထင်းလေးရဲ့ဒီပေါ့နော်ဟိုရက်တီပေးမှုကျမတို့နိုင်ငံအတွက်ရက်တီပေးမှုဒီဟာလေးတွေကိုလေအရန်ကိုပဲဒီကျမချေးစုလို့ကျင်တယ်ပြီးတော့ဒီအားလုံးပေါ့နော်ဒီဟာနဲ့အတူတူပါဝင်ပေးကြဖို့လေဒီစံရီ project လေးနဲ့အတူတူပါဝင်ပေးကြဖို့လေဖိတ်ခေါ်ပါတယ်ပြီးတော့ဒီ project လေးကကျမတို့အတွက်အရန်ကိုပဲပေါ့နော်ဟိုပြည်သူတွေရဲ့ပါဝင်မှုလုံးဝလေအရန်ကိုမြင့်တက်တယ်ပြီးတော့ကိုထိန်လင်းပေါ်ကိုထိန်လင်းကထားလိုက်တယ်ကျမတို့မြန်မာပြည်သူတွေပေါ်မှာထားတဲ့မေတ္တာတရားနဲ့ကျမတို့မြန်မာပြည်သူတွေကကိုထိန်လင်းရဲ့ကုညီပေးခြင်းမှုပေါ်မှာဝိုင်းဝန်းပြီးဖြည့်ဆည်းပေးကြတဲ့မေတ္တာတရားကြီးပွဲလေးရပေါ့နော်အပြန်အလှန်မေတ္တာတရားလေးတွေပြကြတဲ့ပွဲလေးဖြစ်တယ်အခြား project တွေနဲ့မတူတာကအခြား project တွေကကျမတို့ကဒီလိုပေါ့နော်ဆောင်ရွက်ရမယ့်ကိစ္စတွေဒီတော်လှန်ရေးကိစ္စတွေဒါတွေကိုကျမတို့ဥတည်ပြီးသွားရတဲ့ကိစ္စတွေဖြစ်တဲ့အခါကျတော့အဲ့တုန်းကကျတော့ကျမတို့မှာနာကျင်မှုတွေခံစားချက်တွေမုန်းတရားတွေဒါတွေကိုအခြေခံပြီးသွားကြတာပေါ့ဒီ project လေးကတော့အခြား project တွေနဲ့လုံးဝမတူအောင်လို့ပဲတကယ်ကိုပဲပေါ့နော်ဒီမေတ္တာတရားပေါ်မှာအခြေခံပြီးတော့အပြန့်အလှန်ကူညီကြတာဖြစ်တဲ့အခါကျတော့အင်တန်ကိုဟိုထူးခြားတဲ့ project လေးဖြစ်ပါတယ်အဲ့တော့ကျွန်မတမီးလေးလည်းအဲ့အရမျိုးပြီးဆိုကလေးထန်နေပါနေ sorry ပါအဲ့တော့ဒီအမြဲတမ်းပေါ့နော်ဒီသားသမီးတယောက်ရဲ့ခံစားချက်မိခင်တယောက်ရဲ့ခံစားချက်ကိုဒီပွဲလေးမှာကျွန်တော်တို့တွေ့မြင်ကြရမယ်
အရာဖြစ်ပါတယ်ပြီးတော့ပေးဆက်နိုင်စွမ်းပေါ့နော်အတယောက်နဲ့တယောက်ရဲ့ပေးဆက်နိုင်စွမ်းလေးတွေကိုကျွန်တော်တို့အပြန်အလှန်ပြသနေကြတာဖြစ်ပါတယ်အဲ့တော့လေဂျေစုအထူးလက်တန်နဲ့ကိုထင်းလေးကိုလည်းအထူးဂျေစုတန်တယ်လို့အခုဆိုလို့ရှိရင်ပေါ့နော်၃ရက်အတွင်းမှာလက်မှတ်ပေါင်း6000လောက်ကိုဝိုင်းဝန်းအားပေးကြတဲ့ဒီဒေါ်လာ100နဲ့ပေါ့နော်ထူကြတာကဒေါ်လာ100နဲ့ကိုလက်မှတ်6000ဟို US ဒေါ်လာ6သိန်းကျော်လောက်ကိုဟို၃ရက်အတွင်းမှာအလှည့်အမြန်ပါဝင်ပေးကြတဲ့ကျွန်တော်မြန်မာပြည်သူတွေရဲ့ကိုထင်းလင်းပေါ်မှာထားလိုက်တဲ့ပြန်သူ့ပေါ်ပြန်ကူညီခြင်းနဲ့မြစ်တာတရားပေါ့နော်အများအားကျွန်တော်တို့ဆိုလို့ရှိရင်အားနာတယ်လို့ခံစားရတဲ့ခံစားချက်ဒီခံစားချက်နဲ့ကျွန်တော်တို့ပြည်သူတွေကအင်တိုင်းအားထိုက်ပါဝင်ပေးနေကြတယ်လို့လည်းယုံကြည်တယ်ပြီးတော့ project ဂျန်ရဲ့ရက်ကလေးဒီမှာလေကျွန်တော်တို့ပေါ့နော်ရှေ့ဆက်ပြီးတော့ဝိုင်းဝန်းပါဝင်ပေးကြပါလို့ပြီးတော့ဒီ project ဒီအကြောင်းကိုကိုထိန်လင်းကအများအားနှိစင်သူစိတ်ဝင်စားမေးပါလေဘာလို့လဲဆိုတော့ဘလို့ပြီးတော့မေးတိုင်းမှာလေသူအင်တန်ကိုအန်အောဝမ်းတာတယ်ပေါ့နော်သူစိတ်ထဲမှာ2000 3000လောက်ရမလားလို့ညှော်လင့်ခဲ့တဲ့ project ကလေးကအခုဆိုလို့ရှိရင် American Dollar 6သိန်းလောက်ဒါလက်တလုံးမှာရှာထားနိုင်ပြီဆိုတော့သူ့အနေနဲ့အရန်ကိုလည်းဝမ်းတာတယ်ပြီးတော့ဒီရရှိလာတဲ့ငွေကြေးတွေကလည်းသူ့ရဲ့ကိုချိုးအတွက်မဟုတ်ဘဲနဲ့မြန်မာပြည်သူတွေကိုပဲပြန်လေပူတန်းပေးသွားမှာဖြစ်တဲ့အခါကျတော့သူ့ရဲ့အမှုပညာလက်ရာလေးရာလေးသူမြန်မာနိုင်ငံကိုဘလောက်ကူညီနိုင်လိုက်တယ်သူ့အမိပေါ်မှာသူဘယ်လိုမျိုးပေါ့နော်သူတတ်တဲ့အရာလေးနဲ့သူဘယ်လိုကျေးဇူးဆက်နိုင်လိုက်တယ်ဆိုတာလေးကိုသူတစ်ချိန်လုံးခံစားနေရမှာဖြစ်တယ်လို့လည်းယုံကြည်တယ်ပြီးတော့သူဆိုအရန်တက်ကြွနေရလို့လည်းသိရတယ်ပေါ့နော်အခုဆိုလို့ရှိရင်လက်မှတ်ထိုးတာလေးဆယ်ဆောင်ဝယ်တက်ကဝယ်ရဲ့လူတွေကို thank you letter လေးလက်မှတ်ထိုးပေးဖို့သူအရန်ကိုတက်ကြွနေတယ်လက်မှတ်ထိုးတာတွေလည်းလေ့ကျင့်နေပြီလို့လည်းသိရတယ်ပေါ့နော်အဲ့တော့ဒီ project ကလေးမှာကျမတို့အကူကြီးပေါ့နော်ဒါကကျမတို့ရဲ့အကူမောင်ကျမတို့ရဲ့ပြည်သူတွေရဲ့ပြည်သူအကူပြည်သူမောင်ပေါ့နော်ဘာလို့လဲဆိုတော့ကျမတို့ကအမေရဲ့သားသွေးလေးဆိုတဲ့အတွက်သားလေးကိုထင်းလင်းကိုထင်းလင်းနဲ့ခေါ်နေပြီမဲ့ကိုထင်းလင်းရဲ့အသက်အရွယ်အပြင်လေးဒါမငေတော့တဲ့အရွယ်ဖြစ်တယ်ဒါပေမဲ့အသက်အရွယ်အပြင်မဟုတ်ဘဲနဲ့ဒါဒီကျမတို့အမေရဲ့ကျမတို့ပြည်သူအမေရဲ့သားပြည်သူအကိုပြည်သူမောင်အဲ့တော့ပြောမယ်ဆိုလို့ရှိရင်ကျမတို့ရဲ့အကိုကိုဝိုင်းဝန်းပြီးဝန်းရံပေးချဖို့လည်းဖိတ်ခေါ်ရဲပြည်သူတယောက်ချင်းစီပေါ်မှာမေတ္တာထားတဲ့ကိုထိန်လင်းအတွက်လည်းကျမတို့ပြည်သူတွေကပြန်ပြီးတော့တုံ့ပြန်မေတ္တာနဲ့ဝိုင်းဝန်းစ조사ပေးကြတာဖြစ်တဲ့အခါကျတော့ဒီ project လေးကအရင် project တွေနဲ့မတူတဲ့ခံစားချက်တွေကိုပါပေးနိုင်တဲ့ project လေးဖြစ်တယ်ပြီးတော့ရရှိတဲ့ငွေကြေးတွေကလည်းကျမတို့မြန်မာနိုင်ငံသားတွေအားလုံးအတွက်ဆိုတဲ့ခံယူချက်ပြီးတော့ကျွန်တော်တို့မြန်မာနိုင်ငံမြန်မာနိုင်ငံကိုပြန်လဲကူညီဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖြစ်တဲ့အတွက်ဟိုအားလုံးလေးနိုင်ငံဆောင်ကပေါ့နော်ပြီးတော့ဟို matrix ပြောတယ်လို့အထူးသဖြင့်ပြပပေါ့နော်ပြည်တွင်းကလူတွေအနေနဲ့တစ်ဆောင်းဒေါ်လာ100ဆိုတဲ့အခါကျတော့ပေါ့နော်ဟိုပြည်တွင်းမှာဆိုလို့ရှိရင်အခုဆိုဆက်အနာရှင်စနစ်ဆိုးရဲ့အောက်မှာအရန်ကိုပဲချက်တဲနေကြရတဲ့ပြည်တွင်းကိုတော့အရန်မတိုက်တွန်းလို့ကျွန်မပြပကပြည်လေကြသူတွေအနေနဲ့ပေါ့နော်ဒီ project မှာတယောက်ကိုတစ်ဆောင်လောက်ပေါ့နော်ဝိုင်းဝန်းပြီးပါဝင်ပြီးကြမယ်ဆိုလို့ရှိရင်ကျွန်တော်မြန်မာပြည်အတွက်ရောကိုထိန်လင်းအတွက်ရောသူ့ရဲ့ပျော်ရွှင်တာပျော်ရွှင်မှုအတွက်ရောအရန်ကိုပဲအထောက်ပံ့ဖြစ်မယ်လို့ညွှန်လင့်ပါတယ်ပြီးတော့လို့ရရှိလာတဲ့ငွေကြေးတွေကိုလည်းအကျိုးရှိရှိပေါ့နော်အကျိုးရှိမယ်နေရာတွေပြီးတော့ကိုထိန်လင်းရဲ့ရည်ရွယ်ချက်တွေပြည့်စုံအောင်လို့တိတိကျကျလေးစီမံပြီးသွားမှာဖြစ်တယ်ဆိုတာလေးလည်းတရင်စကားပါချင်ပါတယ်အဲ့တော့ပြောချင်တာကတော့ website လေးကဝင်ပြီးတော့ဖန်ရီစာတွေစောင့်နေပါတယ်ဖန်ရီစာတွေစီကတက်ဆက်လက်မှတ်တွေအလွယ်တကူဝယ်ယူလို့ရပါပြီလို့ကျေးဇူးတင်ပါတယ်ကိုကြီးဟုတ်